သုံးကြစို့မင်္ဂလာပါရှင်70 TV ရဲ့ Facebook တွင်ခဏလေးကြိုဆိုပါရစေ။ဒီဇင်ဘာလ4ရက်နေ့က Facebook ပေါ်မှာရေပန်းစားခဲ့တဲ့အကြောင်းအရာတွေကနေအကြောင်းအရာချုပ်ကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးတစ်ခုအနေနဲ့ရွေးချယ်ထားတဲ့အကြောင်းအရာကတော့အင်းစိန်မှာဆိုင်ကယ်အိဇောတန်တွေကိုစူညံနေအောင်ပေးပြီးတော့ကားမှန်တွေကိုရိုက်ခွဲထားတဲ့လူငယ်အုပ်စုကိုရက်ကွက်ကဝိုင်းဖမ်းပြီးတော့ရဲလက်အပ်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ဇင်မင်းထက်အမည်နဲ့ Facebook အကောင့်ပိုင်ရှင်ကနေဓာတ်ပုံနဲ့ဗီဒီယိုဖိုင်နဲ့အတူတင်ထားတာပဲဖြစ်ပါတယ်။သူရဲ့ post မှာဆိုရင်တော့အဲ့ဒီကားမှန်ခွဲသွားတဲ့အုပ်စုကိုစစ်မေးသွားတဲ့အချိန်မှာအပျော်ခွဲတာဖြစ်တယ်လို့ပြန်ဖြေတဲ့အကြောင်းနဲ့အရင်ရက်ကလည်းဒီလိုအဖြစ်မျိုးတွေဖြစ်ခဲ့တာကြောင့်ရက်ွက်တဲကအခုတယောက်ကစောင့်ဖမ်းပြီးတော့ကားနဲ့လိုက်တိုက်ဖမ်းတာကြောင့်ဖမ်းမိတဲ့အကြောင်းနဲ့အဲ့ဒီအုပ်စုကကားပေါင်းခန့်မှန်းကြီး40လောက်ကိုခွဲဘူးတာကိုသိရတဲ့အကြောင်းတွေကိုအသေးစိတ်ရေးသားထားတာဖြစ်ပါတယ်မတော်လမ်းထဲမှာလည်းခွဲခံရတယ်ဒီကောင်လေးလားမသိဘူး၃-၄စီးရှိနေပြီကွာမြို့မှာကားထားရတာခက်တယ်လေအိမ်ထဲလေးထားလို့မရတော့လမ်းဘေးမှာရပ်ထားရတာလေဒီလိုကောင်လေးရှိနေတော့ဘယ်လိုလုပ်ရမလဲမထားလို့လေထားစရာမရှိတော့ဘူးလေတရားဥပဒေစိုးမိုးမှုမရှိတဲ့တန်းကိုပြည်သူတွေခံရပါပြီကားပိုင်ရှင်တွေကတော့ယဉ်ကျိုးပြီးစတဲ့ဝေဖန်တဲ့သဘောနဲ့မှတ်ချက်တွေများပြားကိုလည်းဒီပို့ဆက်အောင်မှတွေ့ခဲ့ရပါတယ်နောက်တစ်ခုအနေနဲ့ရွေးချယ်ထားတဲ့အကြောင်းအရာကတော့ကလေး9ယောက်ရှိပြီးတော့အကျိုးပဲလဲဝိုင်းပြီးဒုက္ခရောက်နေတဲ့စိုက်ကားဆရာတယောက်ကိုအကူအညီပေးခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့နှလုံးသားမြတ်တာအမည်နဲ့ Facebook account ပိုင်ရှင်ကနေသူ့ရဲ့အလှူကိုအားလုံးနဲ့တာရုခေါ်ကြရအောင်ဓာတ်ပုံနေနဲ့တူတင်ထားတာပဲဖြစ်ပါတယ်။သူ့ရဲ့ post မှာဆိုရင်တော့အဲ့ဒီစိုက်ကားဆရာရဲ့မိမဟာဆေးရုံတက်နေရတဲ့အပြင်သူတို့မှာကလေး9ယောက်လည်းရှိပြီးအကျွေးတွေပက်လဲဝိုင်းနေတာကြောင့် owner စီကနေငှားထားတဲ့စိုက်ကားကိုပြန်အပ်ခိုင်းပြီးတော့စိုက်ကားတစ်စီးအစ်စ်အပိုင်ဝယ်ပေးခဲ့တဲ့အပြင်အကျွေးတွေကိုလည်းကူဆက်ပေးပြီးမိမကိုဆေးရုံကဆင်းနိုင်အောင်လည်းကူညီလှူဒန်းပေးခဲ့တာတွေကိုရေးသားပြီးတော့တင်ထားတာပဲဖြစ်ပါတယ်။အဲ့ဒီလိုလှူတာပို့ပြီးတော့ဒါနမြောက်ပါတယ်ရင်ငက်တဲ့သူကိုရေးတိုက်တာတန်ဖိုးအရှိဆုံးပဲလေနောက်ဒီတမကလှူဒန်းနိုင်ပါစေလို့ဆုတောင်းပေးပါရယ်ဗျာသာဓုပါဗျာမုံမြတ်တဲ့စေတနာသရာတရားကြောင့်ကောင်းကျိုးချမ်းသာဧကန်ရမှာပါစဖက်ရင်းနဲ့တော့ဝန်တာအားကြပီတိဖြစ်မိပါရယ်ဗျာကျွန်တော်လည်းဒီနေ့အဲ့ဒီလိုလှူခြင်းမိပါရယ်ဆိုတော့ထတ်တူထမားကြည်နူးပီတိဖြစ်ရပါရယ်ဆိုတော့မှတ်ချက်တွေများပြားကိုလည်းဒီပို့ဆက်အောင်မှာတွေ့ခဲ့ရပါတယ်နောက်ဆုံးတစ်ခုအနေနဲ့ရွေးချယ်ထားတဲ့အကြောင်းအရာကတော့ဈေးတွေကအသီးအရွက်တွေကိုစားသုံးရန်တင်ပင်ဆိုတာကို USC ကလာတဲ့ဆက်နဲ့ဆန်းသက်တဲ့အခါမှာအောင်မြင်ခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ဇင်မင်းဆွေအမည်နဲ့ Facebook account ပိုင်ရှင်ကနေတပ်ပုံနေနဲ့တူတင်ထားတာပဲဖြစ်ပါတယ်။သူရဲ့ post မှာဆိုရင်တော့သူဟာ USC ကလာတဲ့အသီးအရွက်တွေမှာလူတွေစားသုံးဖို့အန္တရာယ်ရှိမရှိစမ်းနိုင်တဲ့ဇလီနဲ့ဈေးတွေကအသီးအရွက်တွေကိုဝယ်လာပြီးတော့စမ်းသက်တဲ့အချိန်မှာ pass ဖြစ်တဲ့အကြောင်းနဲ့အပင်တွေကိုတက်မြေဩဇာဒါမှမဟုတ်သဘာဝမြေဩဇာကျွေးပေးမယ်နောက်ဆုံးအပင်ကစိုးယူနိုင်တဲ့ဓာတ်က inorganic ဓာတ်ပဲဆိုတာကို post ခုမှာဖတ်ရတဲ့အကြောင်းနဲ့သူကိုယ်တိုင်ကလည်းအပင်တွေကိုယ်တိုင်စိုက်ပျိုးစားသုံးသူဖြစ်တဲ့အကြောင်းဒီဆက်နဲ့စမ်းသက်ပြီးချိန်မှာတော့သူ့လိုပဲတခြားသူတွေလည်းဓာတ်ရုပ်အကြောက်လွန်ယောဂါမဖြစ်ရအောင်ရေးသားမျှဝေထားတာပဲဖြစ်ပါတယ်ဒါပေမဲ့အပင်တွေကိုမြေဩဇာကျွေးတာကအန္တရာယ်မရှိနိုင်ပေမဲ့ပိုးသက်ဆေးအန္တရာယ်ကိုတော့သတိထားရမယ့်အကြောင်းနဲ့အသေးရက်တွေကိုရေးသေးချဆေးပြီးမှစားသုံးသင့်တဲ့အကြောင်းတွေကိုလည်းရေးသားမျှဝေထားတာကိုလည်းတွေ့ရပါတယ်တော်ပါသေးတယ်နှုတ်မဆူရင်ပါဆဆဘေးဖြစ်မှာကြောက်နေကြသူတွေစိတ်ချမ်းသာရပြီပေါ့ကောင်းပြုနှုတ်မဆူစားတာစားရတာရင်တထိတ်ထိတ်နဲ့အတိုးမြုပ်ဆူမထီရဲသလောက်ပဲအပေါ်ကျောတွက်တော့တေချာရေးဆေးပြီးတော့စားပေါ့ဆက်ကအတွင်းထဲကဟာဝဲဖောက်ပြီးစစ်ဆေးရတာပါဆိုတော့အပြန်လန်မှတ်ချက်တွေကိုလည်းဒီပို့ဆက်အောင်မှတွေ့ခဲ့ရပါတယ်ဒီနေ့အတွက် Facebook တခင်ကဏ္ဍကတော့ဒီလောက်ပါပဲ7 minute TV ပြည့်တဲ့များအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ရှင်